မန္တလေးမြို့ချင်းဤတာဆန်မြို့နယ်ရှိစာရေးကရိယာဆိုင်နှင့်နေအိမ်အားဩဂုတ်23ရက်ကချိတ်ပိတ်ခဲ့ကြောင်းသတင်းရရှိပါသည်။ချင်းဤတာဆန်မြို့နယ်လမ်း30လမ်း80နဲ့81လမ်းကြားရှိအောင်မြမစာရေးကရိယာဆိုင်ပိုင်ရှိသားအမိ4ဦးအား PDF များအားထောက်ပံ့မှုဖြင့်ဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပြီးနေအိမ်နှင့်ဆိုင်အားချိတ်ပိတ်ခဲ့ခြင်းဖြစ်တယ်လို့စုံစမ်းသိရှိရပါသည်။ချင်းဤတာဆန်မြို့နယ်အောင်နန်းရိပ်သာအရှိရက်ကွယ်လမ်း30လမ်း80နဲ့81လမ်းကြားရှိအောင်မြမစာရေးကရိယာဆိုင်ပိုင်ရှင်မိခင်ဖြစ်သူနဲ့တမိသုံးဦးတို့ဟာ NUG, CRPH, PDF အဖွဲ့များအားငွေကြေးရိတ်ခါများအားထောက်ပံ့ပေးနေလျက်ရှိတာကိုစစ်ဆေးတွေ့ရှိရတာကြောင့်အကြမ်းဖက်တိုက်ဖျက်ရေးဥပဒေဖြင့်၎င်းတို့အားဖမ်းဆီးခဲ့ကြောင်းသိရပါသည်။ဒါ့အပြင်ပေ30 80မြေခွက်ပေါ်ရှိ RC3 ထပ်တိုက်ကာလတံပိုးသိန်း 2,000 ခွဲခန့်ရှိ၎င်းတို့ခြံနှင့်နေအိမ်တို့အားချိတ်ပိတ်သိမ်းဆီးခဲ့ခြင်းဖြစ်တယ်လို့တပ်မတော်ထောက်ခံသည့် Telegram Channel အချို့မှရေးသားဖော်ပြထားတာကိုတွေ့ရပါသည်။